အားလုံးပဲမင်္ဂလာပါ MITDC ကိုမန်နေဂျာနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီမှာဒီနေ့ပြပြပေးတော့မှာတော့ Microsoft Word 2013မှာရှိတဲ့ Rules and Numbering ရဲ့ပြောရှင်တဲ့ပဲအကြောင်းလေးပြပြပေးတော့မှာဖြစ်ပါတယ်ဒီကောင်လေးကိုအရင်ဆုံး select မှတ်လိုက်ပါဒီဇာတ်လမ်းလေးကို select မှတ်လိုက်မယ်မှတ်ပြီးတော့ရှင်တော့ site ကိုနည်းနည်းသေးပြလိုက်ပါမယ်ဒီပြီးတော့ရှင်ဒီတိုင်းလေးပဲထားလိုက်မယ်ထားပြီးတော့ရှင်တော့ page တွေဝင်မယ်ဝင်ပြီးတော့ရှင် page layout ဆိုပြီးတော့ control enter နဲ့စာရေးတက်ယူလိုက်မယ်ဒီညမှာစာရေးတက်ရလာပြီဆိုလို့ရှိရင်တော့စာရေးပါမယ်စာရေးရခါမှာအန်တာကိုခောက်ပြီးတော့နောက်ထပ်တစ်ကြောင်းရေးမယ်နောက်ထပ်အန်တာကိုခောက်ပေးလိုက်နမူနာအနေနဲ့ဒီမျိုးစာကြောင်းလေး၄ခုရေးလိုက်မယ်ရေးပြီးတော့ရှင်တော့ select မှတ်လိုက်ပါ၄ခုလုံး select မှတ်ပြီးတော့ရှင် home ထဲကိုပြန်ဝင်ပါမယ် home ထဲကိုသွားလိုက် home ထဲကိုသွားပြီးတော့စာလုံး site ကိုနည်းနည်းကြည့်ပြလိုက်ပါမယ်ပြီးတော့ရှင်တော့ဒီစာကြောင်းလေးကို select မှတ်ထားတဲ့နေရာကိုအလဲတက်တက်ကိုပို့ကျင်တယ်ဆိုလို့ရှိရင် center keyboard ပေါ်ဆိုလို့ရှိရင်တော့ control E ကိုနှိပ်ပြီးလို့ရပါတယ်align left ကိုလည်းနှိပ်ပြီးလို့ရတယ်ကို select မှတ်ထားတဲ့နေရာကိုပဲသူကလုတ်ပေးတော့မှာဖြစ်ပါတယ် control Z နဲ့ပြန်ဆုပ်လိုက်ပါဆုပ်ပြီးတော့မှဒီကောင်လေးအကုန်လုံးကို select မှတ်လိုက်မှတ်ပြီးတော့ရှင်တော့ align left keyboard ပေါ်ဆိုလို့ရှိရင်တော့ control L ကိုနှိပ်ပြီးလို့ရပါတယ်မျိုးလုတ်ပြီးတော့ရှင်အကုန်လုံး select မှတ်လိုက်ပါမှတ်ပြီးတော့ရှင်နေရာမှာ roulette ဆိုပြီးနေရာလေးမှာဒီမှာပုံစံလေးအများကြီးတက်လို့ရပါတယ်မှာတစ်ခုလိုက်လုပ်ကြည့်လိုက်ပါ select မှတ်ထားတဲ့နေရာကိုပဲသူကဝင်တော့မှာဖြစ်ပါတယ်တကယ်လို့ select ကိုတစ်ခုတည်းမှတ်လိုက်မယ် control Z နဲ့ပြန်ဆုပ်လိုက်ဆုပ်ပြီးတော့မှဒီဟာနှစ်ခုကိုပဲမှတ်လိုက်မယ် select နှစ်ခုအပေါ်ဆုံးနှစ်ခု select မှတ်ပြီးတော့ဒီမှာနှိပ်ပြီးလိုက်ပြီဆိုလို့ရှိရင် view လက်ထပ်ပြီးလိုက်ပြီဆိုလို့ရှိရင် select မှတ်ထားတဲ့နေရာကိုပဲသူကထပ်ပြီးတော့မှာဖြစ်ပါတယ်ဒီနေရာလေးမှာက control Z နဲ့ပြန်ဆုပ်လိုက်မယ်ဆုပ်ပြီးတော့မှဒီနေရာကိုအကုန်လုံး select မှတ်ပြီးတော့ရှိရင်ဒီမှာ1 2 3ဆိုပြီးတော့လည်းဒီမှာ numbering library ဆိုတဲ့နေရာမှာလည်းတိုင်းတက်ပုံစံကိုထည့်ပေးလို့ရပါတယ်ဘလို့ပုံစံမျိုးကိုကနှစ်တက်လဲအဲ့လိုပုံစံမျိုးကိုထည့်ပေးလို့ရတယ်ဒီနေရာလေးမှာ define new number format ဆိုတဲ့နေရာလေးမှာလည်းကိုဒီဇိုင်းလေးဒီမှာထည့်ပေးလို့ရပါတယ် number style လေးဒီမှာထည့်ပေးလို့ရတယ်ဒီလိုပုံစံမျိုးထည့်ချင်တာတစ်ခုချင်းစီလိုက်ထည့်ကြည့်လိုက်ပါမှာနောက်တစ်ခုထည့်ကြည့်မယ် define new number format ဆိုပြီးတော့ number style လေးမှာထည့်ကြည့်လိုက်မယ် 1sd 2 and 3 test ဆိုပြီးပေါင်းလိုက်မယ် font ကိုကြာတော့ဒီမှာမိတနေ့တက် font ကိုရွေးပေးလို့ရပါတယ် font လေးကိုရွေးလိုက်မယ်ရွေးပြီးတော့ရှိရင်တော့ OK ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှိရင်တော့ညမှာလည်း OK ကိုနှိပ်လိုက်ပြီဆိုလေ 1sd 2 and ဆိုပြီးတော့ခုနက select မှတ်ထားတဲ့နေရာတွေကိုပဲသူကဝင်တော့ဖြစ်ပါတယ် control Z လေးနဲ့နောက်ပြန်ဆုပ်လိုက်မယ်ဆုပ်ပြီးတော့ရှင်တော့ဒီညမှာ roulette ထဲမှာကိုကနောက်ထပ်အသစ်တစ်ခု new အသစ်တစ်ခုဖန်တီးမယ်ဆိုလို့ရှိရင်ဒီညမှာ define new view လက်ကိုနှိပ်ပြီးလိုက်ပါနှိပ်ပြီးတော့ရှင် symbol ဆိုတဲ့နေရာလေးမှာကိုကြတဲ့တက်ပုံစံကိုယူပေးလို့ရပါတယ်ပုံစံလေးအများကြီးရှိရဒီမှာကျယ်ပွင့်ပုံစံလေးကိုယူပေးလိုက်ပါမယ်ယူပြီးတော့ရှင်တော့ OK ကိုနှိပ်ပေးလိုက်ပါကိုကအဲ့ဒီကျယ်ပွင့်ပုံစံလေးကိုဘယ်နားမှာထားခြင်းလဲ left ဆိုပြီးတော့ဘယ်ဘက်မှာထားခြင်းလား right ဆိုပြီးတော့ညာဘက်မှာထားခြင်းလားကျန်တဲ့တက်ပုံစံယူပြီးလို့ရပါတယ်ကိုယူလိုက်တဲ့ဟာဒီမှာ preview ဆိုတဲ့နေရာဘက်လေးမှာပေါ်လာတာတွေ့ရမှာဖြစ်ပါတယ်ကြည့်လိုက်ပါဒီကျယ်ပွင့်လေးကို preview box လေးမှာကြည့်ပြီးလို့ရပါတယ်ကြည့်ကြ
sorry ဒီ picture box ထဲကလည်း picture ပုံစံလေးတွေထည့်ပေးလို့ရတယ် found ဆိုတဲ့နေရာမှာလည်းစာလုံးဖောက်ပုံစံမျိုးမျိုးရေးပေးလို့ရပါတယ် center ကိုထားလိုက် right ကိုထားလိုက်မယ် okay ကိုနှိပ်ပေးလိုက်ပါဒီပုံစံလေးရလာပြီဆိုလို့ရှိရင်နောက်တစ်ခုထပ်ကြည့်မယ်ထပ်မယ်ဆိုလို့ရှိရင်အရင်ဆုံးဒီကောင်လေးကို select မှတ်ထပ်မဲ့နေရာကိုပဲ select မှတ်ပေးရမှာဖြစ်ပါတယ် select မှတ်ပြီးတော့ view လက်ထဲကိုပြန်ဝင် define new view လက်ဆိုပြီးတော့ civil ဆွဲနေရာမှာနောက်ထပ် design အသစ်တစ်ခုရွေးပါမယ် style အသစ်တစ်ခုရွေးလိုက်မယ်ဒီပုံစံလေးကိုရွေးပေးလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါ center ကိုချပေးလိုက်မယ် center ကိုချပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါ select မှတ်ထားတဲ့နေရာရဲ့အကုန်လုံးကိုသူကဝင်သွားတာဖြစ်ပါတယ်နောက်တစ်ခု select control နဲ့နောက်ပြန်ဆုပ်လိုက်ပါဆုပ်ပြီးတော့ရှင်တော့ဒီနှစ်ခုပဲ select မှတ်လိုက်မယ်အလယ်နှစ်ခုကို select မှတ်ပြီးတော့ရှင်ဒီလက်ထဲကိုပြန်ဝင်လိုက်မယ်ကိုအသုံးပြုခဲ့တဲ့ view လက်တွေကိုဒီနေရာလေးမှာ recently used view လက်ဆိုပြီးတော့ဒီနေရာလေးမှာဖော်ပြထားပါတယ်ဒီပုံစံလေးကိုရွေးလိုက်မယ် okay ကိုနှိပ်ပေးလိုက်ပါ okay left ကိုချထားပေးလိုက်မယ် sorry left okay select မှတ်ထားတဲ့နေရာကိုပဲသူက view လက်လေးဝင်သွားတာဖြစ်ပါတယ်ဒီမှာ select မှတ်ထားတဲ့နေရာကိုဝင်သွားတာတွေ့ရလိမ့်မယ် control နဲ့နောက်ပြန်ဆုပ်လိုက်ပါဒါကြောင့်ဒီဘက်နားကနေပြီးတော့လည်းဒီလိုပုံစံမျိုးတွေထည့်ပေးလို့ရတယ် select မှတ်ထားတဲ့နေရာကိုပဲသူကထည့်ပြီးတော့မှဖြစ်တဲ့အတွက်ခုနကနှစ်ခု select မှတ်ထားတဲ့နေရာကိုပဲအကုန်လုံးကို select မှတ်လိုက်မယ်မှတ်ပြီးတော့ရှင်နေရာလာလိုက်မယ် heading 1 2 3 4နဲ့လည်းတက်ပြီးလို့ရတယ်ဒီနေရာလေးမှာ heading 1 2 3 4ဆိုပြီးတော့1 2 3 4 control နဲ့နောက်ပြန်ဆုပ်လိုက်မယ်ဆုပ်ပြီးတော့ရှင်ဒီကောင်ပြန်ဝင်ပြီးတော့ရှင်တော့ define new multiple list ဆိုတဲ့ထဲဝင်လိုက်ပါဝင်ပြီးတော့ရှင် number style for this level ဆိုတဲ့နေရာမှာလည်းဒီမှာပုံစံလေးရွေးပြီးလို့ရပါတယ်ဒီနေရာလေးမှာကြောင့် view လက်လေးလည်းရွေးပြီးလို့ရတယ်ပြီးတော့ရှင် number စင်လိုက်တက်တဲ့ဟာတွေလည်းရွေးပြီးလို့ရပါတယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါဒါကြောင့် view လက် number ရင်းလောက်တာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြောင့်တဲ့ပဲဒီကောင်အရင်ဆုံး control enter နဲ့စာရေးတွေ့ယူလိုက်ပါမယ် control enter ယူပြီးတော့ရှင်ဒီနေရာမှာ insert ထဲကိုသွားပြီး insert ထဲကိုဝင်လိုက်ပါဝင်ပြီးတော့ရှင်တော့ table ဆိုတဲ့နေရာမှာ6 column ကို5ခုယူလိုက်ပါမယ် row ကိုကြတော့6ခုယူလိုက်မယ်ဒီဘက်ကွာ control လေး wheel လေးနဲ့ဒီမျိုးချဲ့လာလို့ရပါတယ်ချဲ့ပြီးတော့ရှင်တော့ဒီမှာစာရေးမယ်ကျိုးပွားတက်ပါလေးနဲ့ခေါ်လိုက်မယ်ကွန်ပျူတာရှင် date item တက်ပါလေးနဲ့ခေါ်လိုက်ပါကွန်ပျူတာရှင်နောက်တစ်ခုထပ်ရေးမယ် UTY တက်ပါလေးနဲ့ခေါ်မယ်တွေ့တယ်ရေးပြီးတော့ရှင်ဒီမှာနံပါတ်စင်လေးတက်မယ်1 2 ကလေးလေးချပြလိုက်လဲပါ3 4 5ဒီညလေးမှာကြတော့မတရက်6လနှစ်3ညနှစ်1နောက်တစ်ခုလည်းမျိုးကလေးချပြီးရေးလိုက်မယ်တစ်ခုချင်းရေးလိုက်ပါ sorry နှစ်1 sorry အနောက်ကိုခောက်ပေးလို့မရပါဘူး control နဲ့နောက်ပြန်ဆုပ်ကလေးလေးချပြီးတော့ပဲဆက်ရေးသွားပါ2 1တပ်ပါလေးနဲ့ခုံပြီးဆင်းလေးရပါတယ်ဒီမှာတပ်ပါလေးနဲ့ခုံပြီးဆင်းကြည့်လိုက်ပါ4
နှစ်တစ်အဲ့လိုရေးပြီးတော့ရှင်တော့ဒီ quality ဆိုတဲ့နေရာလေးမှာ5 8 cube ပွားတက်ပါလေးနဲ့ခုံလိုက်ပါ3 4 sorry 2 4 3 0တက်ပါလေးနဲ့ခုံတာပဲဖြစ်ပါတယ်ဒီမှာ cube ပွားဆိုရင်နောက်တစ်ခါမှပြပါမယ်ဒီမှာ4 5 ရေးပြီးတော့ရှင်ဒီမှာ cube ပွားဒီနေရာလေးမှာတက်ပါလေးနဲ့ခုံလို့ရပါတယ် tab မှာကြည့်လိုက်ပါ tab 3ဒီတော့ရှင်တော့ပြန်ပိတ်လိုက်ပါမျိုးရလာပြီဆိုလို့ရှိရင်ဒီနေရာမှာကိုက column အခုဆိုရင် column က5ခုယူထားတယ် row က6ခုယူထားတယ် column ကိုနောက်ထပ်တစ်ခုထပ်တိုးခြင်းနဲ့ဆိုလို့ရှိရင်တော့ဒီနေရာလေးကိုလာပြီးတော့ရှင်ဒီမှာအပေါင်းလက္ခဏာပုံစံမျိုးအဝိုင်းပုံစံလေးပြတယ်ဒီကောင်လေးကိုနှိပ်ပြီးလိုက်ပြီဆိုလို့ရှိရင်ဒီမှာ column ဇာတ်ခွက်လေးတစ်ခုအတစ်တိုးလာတာတွေ့ရတယ်ငါလို့ကိုကဒီ column ကိုပြန်ပြီးတော့ဖြတ်ချင်တယ်ဆိုလို့ရှိရင်တော့ back ကလေးထောက်ပြီးတော့ delete column ဆိုပြီးပြရတယ် delete column ကိုနှိပ်ပေးလိုက်အဲ့ဆို delete column ကိုဆက်လက်မှတ်ထားတဲ့ column လေးကပြတ်သွားပါလိမ့်မယ်တကယ်လို့ဒီ no ဆိုပြီးတော့နံပါတ်အစဉ်လိုက်ရေးထားတဲ့1 to 5 1ကနေပြီးတော့5ထိရေးထားတဲ့နေရာလေးကိုကဆက်လက်မှတ်ချင်တယ်ဆိုလို့ရှိရင်တော့ဒီမှာမြားကောင်းလေးပြတယ် sorry ဒီမှာ headline footer ပေါ်လာလို့ရှိရင်ဒီကောင်ကိုဖြတ်ချင်တယ်ဆိုတော့ design ထဲကနေပြီးတော့ close headline footer နှိပ်ပေးလိုက်ပါနောက်တစ်ခုဆက်လက်မှတ်ချင်တယ်ဒီကောင်လေးကိုမှတ်လိုက်မြား arrow မြားလေးပေါ်လာလို့ရှိရင်တော့ဒီမှာ credit ချလိုက်ရင်ရှိလေသူကသူ့ဘာသူအဲ့လိုဆက်လက်မှတ်ပေးသွားပါလိမ့်မယ်နောက်တစ်ခါကိုကလေးယောက်ထဲဝင်လိုက်ပါဝင်ပြီးသွားလို့ရှိရင်ကိုအရင်ဆုံးဒီကောင်လေးကိုဆက်လက်မှတ်လိုက်မယ်ဆက်လက်မှတ်ထားတဲ့နေရာဒီ total တွေကိုပေါ့နော်ဒီအလေတက်တက်ကိုရောက်ချင်တယ်ဆိုလို့ရှိရင်ဒီမှာဒီနေရာလေးမှာရှိရဟာလေးကို align dot center ဆိုတဲ့ဟာလေးကိုနှိပ်ပြလိုက်ဒါဆိုရင်အလေတက်တက်ကိုရောက်သွားပြီဒီကောင်လေးကိုလည်းအဲ့လိုမျိုးဆက်လက်မှတ်ပြီးတော့မှဒီ align dot center ကိုနှိပ်ပြလိုက်အလေတက်တက်ကိုရောက်သွားတယ် align dot center align dot center live test အဲ့လိုလုပ်ပေးလို့ရတယ်လို့ဒီမှာဒီဟာလေးကိုကကြီးမယ်ပေါ့နော်ကြီးမယ်ဆိုဒီတောက်စုံလေးကနေပြီးဒီလိုမျိုးကြီးလာလိုက်မျိုးကြီးလာလိုက်လို့ရှိရင်ဒီဇာတ်ကွက်လေး no ဆိုပြီးရေးထားတဲ့ဟာလေးကအရင်ထိတ်ဆုံးကိုရောက်နေရဲ့ဒီကောင်ကိုအရင်ဆုံးဒီမျိုးဆက်လက်မှတ်လိုက်မှတ်ပြီးတော့ရှင်အလဲတက်တက်ကိုရောက်ချင်တယ်ဆိုလို့ရှိရင်ဒီညမှာ align center ဆိုပြီးနှိပ်ပေးလိုက်ဒီကောင်လေးကိုလည်းအဲ့လိုမျိုးဆက်လက်မှတ်လိုက်မယ်မှတ်ပြီးတော့ရှင် align center ဒီကောင်ကိုလည်းမြားကောင်းလေးပေါ်လာရှင်ဆက်လက်မှတ် align center ဆက်လက်မှတ် align center ဆက်လက်မှတ် align center ဆိုပြီးနှိပ်ပေးလိုက်လို့ဆိုရင်ဒီမှာဇာတ်ကွက်လေးကြီးသွားတယ်စာလုံးလေးကတိတ်ပြီးတော့ပေါ်ရောက်သွားတယ်ဆိုလို့ရှိရင်လေးယောက်ထဲမှာရှိရဲ့ align center လေးကိုနှိပ်ပေးလိုက်ဒီလိုဆိုလို့ရှိရင်အလေတက်တက်ကိုရောက်သွားပါလိမ့်မယ်ဒါကြောင့် table ဇာတ်ကွက်လေးဆွဲတဲ့နည်းလေးပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ခုနလောက်ပြသွားတဲ့ bullet and numbering ရဲ့ table ဆိုတဲ့ဟာလေးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးဖို့မမေ့ပါနဲ့ဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်